တိုင်းရင်သားလက်နက်ကိုင်နယ်မြေတွေမှာစစ်တပ်နံတက်ရောက်ပြီးပြစ်မှုကျူးလွန်ထားခြင်းမရှိတဲ့ PDF 9ဦးဟာအလင်းပြန်လည်ဝင်ရောက်လာတယ်လို့အာဏာသိမ်းစစ်တပ်ရဲ့ဝါဒဖြန့်မီဒီယာတွေကဖော်ပြပါဗါတယ်။အလင်းဝင်ရောက်လာတဲ့ PDF အမျိုးသား9ဦးနဲ့အမျိုးသမီး2ဦးစုစုပေါင်း9ဦးဟာရှမ်းပြည်နယ်တောင်ပိုင်းက PDF ဖွဲ့ဝင်တွေဖြစ်ပြီးအရှေ့ပိုင်းတိုင်းစစ်ဌာနချုပ်ကတန်လွင်ခန်းမာမှာမိဘအုပ်ထိန်းသူတွေစီကိုဒီကနေ့မှပြန်လည်လွှတ်ပြောင်းပေးရခဲ့တယ်လို့ဆိုပါတယ်။ဒါအပြင်အလင်းဝင်ရောက်လာသူတွေကိုအာဏာသိမ်းစစ်တပ်ရဲ့ဒုတိယတိုင်းမှုကထောက်ပံ့ငွေတွေပေးအပ်ခဲ့တယ်လို့လည်းဖော်ပြထားပါသေးတယ်။အာဏာသိမ်းစစ်တပ်ရဲ့ဝါဒဖြန့်မီဒီယာတွေမှာ PDF တွေအလင်းဝင်လာတယ်လို့ဆိုပြီးမကြာခဏဖော်ပြလေးရှိသလိုစစ်တပ်ပိုင်သတင်းစာတွေမှာလည်းမကြာခဏဖော်ပြလေးရှိပါတယ်။အချို့သောအလင်းဝင်မှုတွေမှာဆိုရင်အသက်60ကျော်အရွယ်လူကြီးတွေအလင်းဝင်ရောက်လာတယ်ဆိုပြီးဖော်ပြတာတွေကိုလည်းမြင်တွေ့ရပါတယ်။အရင်ကအာဏာသိမ်းစစ်တပ်ကပြုလုပ်တဲ့ PDF အလင်းဝင်အခမ်းအနားတွေမှာဘဲအဖွဲ့က PDF တွေအလင်းဝင်လာတယ်ဆိုတာကိုအဖွဲ့ရဲ့နာမည်နဲ့တကွဖော်ပြလေးရှိပါတယ်။ပြီးခဲ့တဲ့နှစ်စွန်လတုန်းကစလင်း PDF ကတနက်စင်းရဲဘော်3ဟာအလင်းဝင်လာတယ်လို့အာဏာသိမ်းစစ်တပ်ကဓာတ်ပုံနဲ့တကွဖော်ပြခဲ့ပါတယ်။အဲ့ဒီအလင်းဝင်သွားတဲ့3ဟာသူတို့အဖွဲ့ကမဟုတ်ဘူးလို့စလင်း PDF ကပြန်လည်ထုတ်ပြန်ခဲ့တာကြောင့်ပြည်သူတွေကအာဏာသိမ်းစစ်အုပ်စုကိုလောင်ပြောင်ခဲ့ကြပါတယ်။အဲ့ဒီဖြစ်စဉ်ပြီးတဲ့နောက်ပိုင်းမှာအာဏာသိမ်းစစ်အုပ်စုဟာ PDF တွေအလင်းဝင်လာတယ်လို့ဖော်ပြတဲ့အခါမှာဘယ်အဖွဲ့က PDF ဆိုတာကိုအတိအကျဖော်ပြထားခြင်းမရှိတော့တာလည်းဖြစ်ပါတယ်ခင်ဗျာ။